fresh to the max ကောင်းဆုံးဂျင်းစင်ပေါဝင်တဲ့ fresh genuity ကဖေးအူတီကလိုကျမ်းမာရေးနဲ့ညီညွတ်စေတောက်ကြည့်လိုက်ပါ fresh genuity ပေါ်တူဂီနိုင်ငံလေစိ့တစ်ခုကအများဝေဖန်စရာရေးစရာဖြစ်ခဲ့တဲ့ခရစ်စတီယာနိုရొနယ်ဒိုရဲ့ပုံတူရုပ်ထုကိုပြန်လည်ပြင်ဆင်အစားထိုးလိုက်ပြီးဖြစ်ပါတယ်မာရာယာလေစိ့မှာထားရှိတဲ့ရొနယ်ဒိုရဲ့ကိုတဘိုင်းပုံရုပ်ထုမျက်နှာက ကြောင်ဆက်ဆက်ဖြစ်နေပြီးရုပ်ဆို प प းလွນາကြောင်ဗပုလက်ရဘောဝေဖန်လှောင်ပြောင်မှုတွေထွတ်ပေါ်လာခဲ့ပါတယ်ပြီးတော့အဲ့ဒီရုပ်ထုဟာကဘာတိဟာတာတပုတ်လိုတောင်လူပြောများခဲ့ဘူးပါတယ်ခုတော့လေးစိတ်တော်ဝင်ရှိသူတွေဟာနိုင်ငံရဲ့အမျိုးသားဘော်လုံးတွေ့ရ गांव ရုပ်ထုကိုပုံပြီးတီဂျီတည့်ရတဲ့ပုံစံနဲ့ပြင်ဆင်အစားထိုးလိုက်တာဖြစ်ပါတယ်မူရင်းရုပ်ထုကိုထုတ်လုပ်ခဲ့တဲ့အမှုပညာရှင်အီမန်နျူရယ်ဆန်တိုကသူ့ရဲ့လက်ရဘောလှောင်ပြောင်မှုတွေထွတ်ပေါ်လာတာကိုဝမ်းနည်းမိတယ်လို့ဝန်ခံခဲ့ဘူးပါတယ် ဒါနဲ့အခုအတိတ်အစားထုတ်လိုက်တဲ့ရုပ်ထုကိုလည်းတူဝဲတာဝင်ယူထုဆစ်ဖန်တီးကွင်းရခဲ့တာပါ